အလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့အင်ဂျီခတ်တူနောက်ွယ်ပတန်ကိုပြပေးပါမယ်အဲ့တော့တို့တွေဆွေးမယ်ဆိုရင်နောက်ချမ်းပတန်ကိုစပြီးတော့ဆွဲပေးပါအဲ့တော့တို့တွေစဆွဲမယ်ဆိုရင်ဂုံမခါကို16လမအစာတင်ပေးထားမယ်ပြီးရင်ပခုံးမြင့်ကို9လမအစာတင်ပေးမယ်အောက်ကို3.6လေပင်မောက်တီအပေါ်ကို3လမအောက်ကိုဘနာစင်လက်စော1.4အထဲကို2.4ပြီးသူ့ရဲ့3လမနဲ့6စိတ်ဝင်တာနဲ့ကိုစက်ပြီးထားမယ်ကုမခါကိုတဝဝဲမယ်သူတဝကနေပြီးတော့မှရှင်ကိုအဆက်ချမယ်ပြီးရင်မြေမတတဲထောင်ပေးမယ်ပခုံး6စိတ်ကနေပြီးတော့မှဂျာမြင်လေးဆွဲပေးထားမယ်အဲ့တော့ဂျိုင်းကို10လမ3ပုံအညီများပုံပေးထားမယ်အောက်ဆုံးမှတ်ကနေပြီးတော့မှရင်းမြင်ဆွဲပေးမယ်ဒုတိယမှတ်ကနေနောက်ရင်ကျင်းမြင်ဆွဲမယ်ပခုံး6စိတ်ကနေပြီးတော့မှမြန်မာတတဲထောင်မယ်နောက်ရင်ကျင်းကို9လမရင်းကို10လမဂျိုင်းကို10လမပြီးရင်နောက်ရင်ကျင်းနဲ့ရင်းမြင်နဲ့ကိုပေးကွင်းနဲ့စပ်ပေးထားမယ်ခါနေရကနေပြီးတော့မှခါဖြည့်ကိုလမအစာသင်မယ်ရှင်နဲ့ခါနဲ့ကိုစပ်ပေးမယ်ရှင်ကွာကိုရင်မြင်းမှာမှတ်မယ်အာကိုတလမဆင်းမယ်သူတလမဆင်းတဲ့နေရာကနေမြင်ဖြောင်းဆွဲမယ်ခါနေရာကနေပဲလီစိတ်ညာလီစိတ်ဒါဆိုရင်နောက်ချမ်းဟုတ်ပြီနော်အဲ့တော့ဒီနောက်ချမ်းနဲ့ပုံစံတူပေါ်မှာရှေ့ချမ်းကြောင်ပြီးမယ်ရှေ့ချမ်းကြောင်ရင်ပခုံးကနေပြီးတော့မှလေးစိတ်ဆင်းပေးထားမယ်ရှေ့ရင်ကျေးကိုလေးစိတ်ဝင်ပေးပါမယ်ပြီးရင်ရှေ့ချမ်းချိုင်းကိုဝိုက်ပေးမယ်လေပင်ပေါက်ကိုပလောက်ဆောင်လဲဆော9လမဆောင်ပေးထားမယ်။နောက်ပြီးလေပင်ပေါက်ကိုပြပြလေးဝတ်ပေးထားမယ်။အပေါက်ကိုသူကပလောက်ချမလဲဆော3ခွဲချပေးထားမယ်။အဲ့3ခွဲကိုပြပြလေးအပေါက်ဖောက်ပေးထားမယ်။ရှင်ကွာမှတ်မယ်ရှင်ထိတ်ချမယ်။သူ့ရင်ထိတ်ကနေမှမြင်ဖြောင်းဆွဲပေးထားမယ်။ခါနေရကနေဘယ်လီစိတ်ညာလီစိတ်ပြီးရင်ရှေကူတော့ရှင်ကျဲနဲ့တောက်ထိန်တွေကိုရှေကူတော့လာဝိုက်ပေးထားမယ်။ဟုတ်ကဲ့အဲ့တော့ဒီမှာရှေ့ချမ်းကအပိုင်း1အပိုင်း2အဲ့တော့ဒီနှစ်ပိုင်းကိုညှချမယ်ဒီမှာရှေ့ချမ်းကနှစ်ပိုင်အဲ့ဒါရှေ့ချမ်းနှစ်ပိုင်ရပြီဆိုရင်လက်ပတံလေးကိုတာပေးထားမယ်လက်ကကြတော့လက်ရှိကိုဘယ်လောက်တောင်းလဲဆိုတော့20နဲ့လီလမအစာသွင်းပေးထားမယ်အပြင်အင်ကြီးကိုတဲ့ဂျိုင်းကို10လမအစာသွင်းပေးထားမယ်လဝါကို9လမအစာသွင်းပေးမယ်ပြီးရင်သူဒီလက်ဖောင်ဖြစ်တဲ့အတွက်ဂျိုင်းဝါကို10လမပုံသေးအစာသွင်းပေးမယ်အဲဒီမှာလက်ဖောင်က10လမပုံသေးပြီးရင်ဂျိုင်းနဲ့ဂျိုင်းဝါနဲ့ကိုလာဆက်မယ်3ပုံအညီများပုံပေးထားမယ်တလမဝင်မယ်တလမထွက်မယ်ပြီးသူပေးပွေးနဲ့လာဝိုက်ပေးထားမယ်လဝါနဲ့ဂျိုင်းဝါနဲ့ကိုစက်ပေးပါမယ်ပြီးရင်လက်ဖောင်ပြားစီဖြစ်တဲ့အတွက်သူရဲ့ဒီအောက်ကနေမှအပေါ်ကို3လမပြန်တက်ပေးထားမယ်3လမတက်ပြီးပြီဆိုရင်အမလိုကတွန်းစာအနေနဲ့ဒီရှေ့ကိုဘလာဆွဲထုတ်လိုက်မယ်ဆိုတော့2လမဆွဲထုတ်လိုက်မယ်ဆွဲထုတ်ပြီးတော့သူရဲ့နှရှိနဲ့လာဆက်ပေးထားမယ်ပဲ2လမညာ2လမကိုဆွဲထုတ်လိုက်တာဒါဆိုရင်ဒါကတွန်းစာရတာမယ်လက်ဒီအပိုင်း2ပိုင်းအပိုင်း1အပိုင်း2အဲ့တော့ဒီနှစ်ပိုင်းကိုညှချမယ်ဒါဆိုတာကနှစ်ပိုင်းထွက်ပါမယ်အဲ့တော့အမကူဆွဲပြတဲ့အင်ဂျီပုံကဒီပုံစံလေးပါ